ဒီတော့ဒေတာကန်လူတို့ရဲ့သဘောထားဆန္ဒလုံးဝမပါတဲ့ဒီမြစ်ဆုံရေကတာစီမံကိန်းနဲ့ပတ်သက်ပြီးမှအတင်းအဓမ္မဆောင်ရွက်သွားခဲ့မယ်ဆိုရင်ခုနပြောတဲ့ငင်းချိုင်းဥစ္စာပို့ပြီးမှတော့ပြည်သူနဲ့တစောင်းနဲ့မျက်ချိပဲဖြစ်လာနိုင်စေအကြောင်းရှိခဲ့